ပရိသတ်များအားလုံးပဲမင်္ဂလာပါခါချက်နဲ့ကနေပြန်လဲကြိုဆိုပါရခင်ဗျဒီကနေ့မှတင်ဆက်ပေးမယ့်ဝတ္ထုလေးကတော့စာရေးသူရာဇာကဏီရေးသားထားတဲ့ခရောင်းကြားမောင်ပြိုင်းဆိုတဲ့ဝတ္ထုလေးကိုအပိုင်း9အနေနဲ့တင်ဆက်ပေးသွားပါမယ် channel ကလေးကို like and subscribe လုပ်ထားပေးဖို့မမိတ်ပါနဲ့ခင်ဗျဖေးနာကတော့ drain လို့လည်းနေပေးထားပါဦးတလာပိုင်းရဲ့အကြောင်းကြားမှုမောင်ပြိုင်းရဲ့ဝရင်တို့တက်ကရှေးဦးတက်ဆွဲသားလေးမင်းတရားကြီးကဘကုကိုအလုံးရင်နဲ့ချီတက်ရန်ရှိတယ်ဒါကြောင့်လရွေးစင်တက်တော်ဖြစ်ပါတယ်စစ်ကြီးအဲမောင်ကိုကမ်းပြီးတလုံးတဝန်းသောတက်တွေနဲ့လောင်မင်းတရားကြီးကစေကုံမန်ကျူးရင်ပြီးတော့မှနေကင်းနေကောင်ချိန်ခေါင်းကသာရွေးနေတယ်။ခရောင်ကြားမောင်ပြားရဲ့ဝရင်တို့ချင်းရင်တက်ကတော့ဘကိုးကျုံးတွေကိုအကျော်တားပြီးတော့ဝိုင်းရံပိတ်ဆို့လို့လက်ဝဲပိုင်ပိုင်တင်ယူတော်မူတယ်။ဝရင်တို့တက်ရဲ့တက်ဆွဲဆွင့်ရီကိုလည်းလောင်ပြားကစမ်းသက်လူသားနဲ့စာအိန္ဒဒုတ်တဒုံကြီးအတက်ဗရပိုက်ပိုင်တဘောမောင်ပြားရောက်တာနဲ့လွန်စွာမအားရအနှစ်မြို့တော်မူပါတယ်။အကြီးဆက်သမတိပညာမွေဖြစ်တဲ့ဆိုင်နာဒုဒ္ဓပညာပရပိုက်ကိုအလောင်းမေတရားကြီးဖတ်ရှိတော်မူပြီးလွန်စွာမှနှစ်ချိုင်အားရတော်မူတယ်။ဆိုင်နာဒုဒ္ဓဒုက္ခင်းအတက်ရဲ့ဆက်ကဝင်းကပြာကလမ်းမောင်းအဲ့လင်ပရိဘုံသုံးလက်ပြထွက်ဓမြောင်တော်မှအလင်းမကြောက်လေးတိလင်ရဲ့လေးစကြာပြစ်ကိုယ်တီမှအလင်းမကြောက်တပတ်မွေလက်ထိုးပြီးရှေတိုးလင်ဒူတော့ကြတဲ့အတက်ဖြစ်ပါတယ်။ပညာမွေကငှက်မင်းကလုံးရဲ့လေဟုံကစင်းသက်တဲ့ပြူစောတိမင်းရဲ့လေးလင်အတက်ကိုဆရာရည်သေးစီကရရှိခဲ့တဲ့အတိုင်းမောင်ပြိုင်းကလည်းခေါင်းဝင်တဲ့ဆရာရည်သေးစီကရတယ်အေးရှင်ကစီရဲ့ပွဲကြောင်လဝေကအင်းဝါခေစောဗကံခင်နောင်းမင်ကျဆာကျော်စောသည်ဒီလဝေတော်ခင်အတက်သည်ပင်အင်းဝါခေညောင်ရမင်းကမထင်းနိုင်စတော့ဒီလိုတရေမမွေးတက်လို့သာညောင်ရပြက်ချီတယ်ခေါမောင်တီချင်းရဲ့အလင်းတပောင်သည်မြမဆန်ရွေးရဲ့ဆန်ကြောင်းတဲတဲ့သာဖြစ်တယ်ဒါကြောင့်ဒုံရီသားကြီးအသွေးကောင်းမှုလူတယ်မင်းတရားကြီးကစစ်ပြူဝါတွေကိုချင်းတွက်ရင်းကဗကိုးကိုအနောက်ကလုံရင်းနဲ့လိုက်ဖို့ဗျူဝါဆက်ကချတော်မူပါတယ်ဒီအချိန်မှာမောင်မြိုင်းကဥတ်တာဗကိုးအယောက်မြင်းပေါကိုကစုံခင်းလျက်ရှိတယ်ချီတော့ပဲကလေးပါအိတ်ကိုဆလဲပိုက်ပြီးမြင်းရဲ့ကြောကုန်းတမတို့ရှိကိုပလန်းချင်း၆မှာထဲလို့မြင်းရဲ့လေစံမွေးကိုအဆွဲပြုတ်ပြီးကစုံတုပ်ပါတယ်မြင်းဒီဝင်ရဲ့တက်နေမောင်ပြိုင်ရဲ့ဝင်ရဲ့တက်ကရှင်တွဲပြီးပြေးလဲတဲ့ရှောက်ဖုံထထောင်ထားနေပါတယ်မြင်းဒီဝင်ရဲ့တက်ကဓာလင်ဝင်ရဲ့လက်ယုံတက်ဖွဲ့နဲ့မြင်းတက်ဖွဲ့ပေါင်းထားခြင်းဖြစ်တယ်ကုံမောင်တာစစ်တီကြီးများထရွက်ဆုပ်လို့တချိခန့်ပါတယ်ကြံမြင်းတက်ကတော့လေးနှစ်များကိုကိုင်းတယ်တနတ်မိဘတမားတွေအလင်းမပါခဲ့ဘူးတနတ်ဝန်ကမင်းတရားကြီးနဲ့တာအတူတလင်ချီတက်ပါတယ်မောင်ပြိုင်တက်ကလမ်းမှာခီးပြင်းနေခဲ့တယ်နညာတိတိနားခုခဲ့ပြီဖြစ်တယ်အလုံးဝနဲ့ချင်း၃လတိုင်းချီရတယ်မြို့ဒီမှာအတိတိစကန်းချလို့နောက်ဆုံးမင်းတရားကြီးကတက်ဆင်းတဲ့မြို့တကားကိုဝင်ပြီမယ်တက်နေတဲ့သဘောနဲ့လယုံတဲ့ဝရင်တို့ကမုံလို့ရဲ့အချမ်းမြေကိုအလင်ရရပြီမယ်မုံလေးကလည်းမိမိတို့ရဲ့အချမ်းမြေကရုံးမြေကိုမခွာစတော့ရွှေဘူသားတို့အထီးကမောက်ဆောင်းပြီးတော့မှဘကိုးရွှေမော်တော်ဇေရော်ကိုဖျားဘူးကြွလာမယ်လို့အယူဖြစ်နေတယ်အခုလည်းသူတပြန်ကိုတပြန်ဆင်နွှဲရပြန်တယ်အင်းမမင်းကောင်းကြီးနဲ့ရာဇာထွေးတို့အချင်းချင်းအလီလီယောက်ျားဘုန်းကြီးရှင်ချင်းခဲ့ပြီမင်းရဲ့ကျော်စွာမတ်တန်လုံတို့ကမောင်မြမသူရဲကောင်းများပြည့်အကျော်စောရှိခဲ့ကြတယ်။မင်းရဲ့ကျော်စွာကလှန်ရီးအခက်မှာကောင်းလာတယ်။စင်ထက်မှာလှန်လင်းကိုဆွဲပြီးတော့မှတပ်ပေါ်တွေကိုကွက်ကဲလေးရှိတယ်။ဒါအပြင်ကျုပ်ပြင်းမောင်းကောင်းတယ်။ဓလုတ်ကိုသုံးခဲ့တယ်။အရေးကြုံရင်လှန်ရင်သာလည်းဆွဲဖြစ်ပြီးတော့မှလှန်လင်းသုံးချောင်းလေးချောင်းကိုလက်တပတ်ထဲနဲ့ဆွဲပြီးတော့မှဒုံချင်းကပြစ်နိုင်တယ်။အပြစ်တန်တဲ့လှန်လင်းမြန်နဲ့ချိန်မှန်းရောက်ကမလွဲစရန်ထိုးဆွဲနိုင်တယ်။လှန်လင်းကိုစင်ထက်မှာဆက်ချလှည့်ပြီးကစားချင်းကိုနှက်တတ်တယ်။ဆင်းရဲဦးကင်းမှာဆင်းနေချင်းကိုဘက်ကအုပ်ပြီးတော့မှညာလက်ကလမ်းမကိုဆွဲပြီးတော့မှဘူဂျီခင်းတော်မူတဲ့ယောက်ျားကောင်းစွာမတ်တလုံကလှန်လင်းကိုမကြိုက်တရွက်ကိုလောလောကန်ပြီးတော့မှမမချစ်တတ်တဲ့မွန်တရေဒီမတ်တလုံကလည်းပဲဒါအဆွမ်းမမချလို့တရေသွေးတဲ့လွန်စွာထားထွက်တဲ့ကြောင့်၎င်းအိမ်ဟူရင်မိတယ်မတ်တလုံရဲ့အဆွမ်းကတော့မွန်မင်းဆက်မွန်တရေတို့ရဲ့သွေးကြည့်ဦးဒီမွန်စစ်တီတို့ရဲ့မကြီးတောင်းရောင်အင်အားကလည်းရာဇဝင်မှာစတင်ခဲ့တဲ့ထုံးတမ်းပါပဲမတ်တလုံတော်ဆွမ်းမကားရဲ့အယောင်အဝါကရာဇာတရစ်၎င်းပြည်မျိုးမှာတက်ချလို့နေစဉ်အန်လာတရေဖြစ်ခဲ့တယ်တန်မောင်းမျိုးစားမကြံသည်တစ္ဆာတော်ကိုမဆောင်တရေ9000နဲ့ခြီလာပြီးပြင်ကတက်ကိုညီအခါတိုက်လီတော့ပြက်ချီတယ်။တက်ကိုမီးလောင်တော့ထန်းစင်မှာစီးပြီးမကြံကုတ်ခဲတာကိုမြင်တော်မူရော့။ဤကျွံပြက်မကြံငယ်ကိုဘယ်သူရအောင်ယူပါချင်းမီနီလို့ရာဇာတွေမိန်တော်မူတော့မတ်တလုံကဦးကောင်းကြီးပြီးထားလွားကန်လို့ထွက်ခဲ့ပါတယ်။ဒီအခါမတ်တလုံရဲ့ဓားစွမ်းကိုလည်းချီပါလို့တယ်။မော်တရေကင်ဓားလွားကတလွတ်ပြက်တယ်။ဓာစီငှက်တော်မဟုတ်ဒါပေမဲ့အလွားသေးပြီးအမြင့်လုံးနဲ့တစ်ချက်ပြက်တယ်။ခုံရီလီမာတရွှတ်ရွှတ်မြည်တယ်။မြမသားကငှက်ကြီးတော်သားဖြစ်တယ်။ငါတောင်ဓာတ်လူလဲဆိုပါတယ်ဓာဦးသုံးမြောင်ချွန်ပြီးတရွက်စိတ်တယ်မရှိလွန်းလားဒါကြောင့်မလို့အခုံမောင်းသွက်တယ်အရေးအသိခုတ်ချက်တဲ့အပြက်တော့မှလွန်းတင်နိုင်တယ်ဆင်းလေပြက်တာဆိုပြီးတော့လဲမုန်းနိုင်ပါတယ်အရှောင်းလေးခတ်တဲ့တရွက်ပါဒီတလို့ကိုမတ်တလုံးနှစ်သက်တယ်မတ်တလုံးကကြားရဲတကြီးကိုစာမဖွဲတဲ့လူစွန်းဓာရှင်ဖြစ်ပါတယ်ဒါကြောင့်အကျော်စောဖြစ်လွန်းတယ်မတ်တလုံးဟာသူ့အရှင်ရာဇာတွေကိုဂရိဝန်ခံပြီးတော့မှသမီးအုပ်ကိုရာဇရွေဦးကောင်ထဲတည်ဟန်ဖြင့်မကြံကိုဆက်မဟန်သွားလီတော့မကြံကျွန်တို့ကလည်းညဖြစ်တာကြောင့်မလို့သူတို့ရဲ့လူရင်ထင်ပြီးမသားမစည်းဝင်ရတယ်မ
မကျန်းစီကိုရောက်တော့သမီးတို့ကိုပြစ်ပြီးမကျန်းရဲ့ခေါင်းကိုထလွေနဲ့လက်ပြန်ခုတ်ချလို့ဥရင်ထည့်ပြီးယူဆောင်ခဲ့ပါတယ်။မကျန်းဦးကောင်းကတတိပြက်လို့ဦးဆောင်မှာရောက်တယ်။မတ်တလုံးကရာဇာတွေရှိသူအယောက်ဦးကောင်းကိုပြစ်ချပေးလိုက်တယ်။မွန်တရဲမတ်တလုံးရဲ့ဓာတ်ကလည်းအကြောင်းတရားရှိလာတယ်။မွန်တို့ရဲ့ဓာတ်ကြီးကလည်းမှတ်ဖွယ်ကောင်းတယ်။တရဲတုံလင်းလက်ရင်မတုံဓာတ်ချက်ပြီးမှခေါင်းရသည်မှာထလွေပညာသာသည်။မွန်စစ်သူကြီးကတလာပန်းအနောက်ကျောင်းစမ်းမြေရာဇဝင်ကျောင်းကိုပြန်လည်သုံးသပ်လိုက်ရင်ကမိဘဘေးကိုထင်းတစ်ချောင်းကိုထိုးသွင်းလိုက်တယ်။မွန်တန်နေတဲ့ရွှေဘူကိုလှုပ်ချမ်းမှုအကြီးကိုဖြူဟာချကြည့်ပါတယ်သူရဲ့နောက်ဘက်ကကရယူကိုကင်ပြီးတော့မှရက်နေတဲ့တလာတော်ကိုမမြင်မိတလာတော်ရဲကတတ်မိအယဒေါတူသားမောင်ကြားကိုစောင့်ပြီးတော့မှလှုပ်ချမ်းခဲ့တယ်ဒီကကဆုလက်အဖြစ်ပြင်ချက်အိမ်မှာတကုံမင်းဆက်ခွင့်ရလို့မော်ရိုစီဒီမှာထီးတဲ့အဖြူတလက်ပင်လူတန်းပြီးပြီမွေးတောင်မှာဇနီးတဲ့နေတူသွားပြီးတော့မှအလူငင်ပြပြီးပြီတလာပန်းကသူ့ရဲ့ကျင်းပေါင်းအုပ်တို့ကိုအနာကိုပြပြီးတဲ့အခါမှာတော့စေရွေးအင်္ကာကိုတုံးသက်တယ်မွန်ရဲ့ဘုံမူကြီးပြီးပြီရွှေဘူသားတို့စီကအွေလျားမရှိလို့မဆိုနိုင်စကားဘုံမှုဒေါ်စွေရဲ့ဇက်ခတ်ကမြန်မာစစ်တူရဲ့စေကျူးစင်ဝင်မန်နဲ့ဝရင်တို့တက်ကိုချီးပပြီးနေကြပါတယ်။အင်းဝမှာရှိတဲ့မွန်ဘုံမှုရာဇာဒုရက်ကခင်ဦးစားမင်းချင်းညူကိုဦးအောင်စီရစီကိုလက်နဲ့ချလိုလို့ထောင်းပင်တက်ပြီးလိပြီ။၎င်းကဦးအောင်စီရစီကိုလက်နဲ့ချပြီးတော့မယ်။မင်းချင်းညူကဦးအောင်စီရရဲ့ရန်သူတော်စင်ဝင်ခင်ဦးစားဖြစ်တယ်။အလောင်းပြားကြီးနဲ့ဆင်းချင်းရှင်ဘူးတယ်။ဟန်တာရီမန်ကစီရေးစီရမှာစစ်တူကြီးတလာပန်းကိုလွှဲအပ်ယူထားတယ်။ရာဇာဒုရက်လိုစင်ဦးတက်ကစီမံမှုမရှိခဲ့တော့ထားကြောင်လည်းလက်ကုံးမဲလို့ကြုံမဲ့ရတဲ့သဘောဖြစ်ပါတယ်။ရာဇာဒရစ်ကတော့နေရှင်စစ်ပွဲကြီးကိုကိုယ်တိုင်ဦးစီးခုတ်ခဲ့ပြီးကိုယ်တိုင်ဦးစီးတယ်။တရဲမီစွာဤတရဲများစွာလည်းကောင်းမှုပြုတော်မူဤအခါအသင်ကိုရွေးချယ်နိုင်မှုဟူရာကောင်းတွေကိုမွေးပြီးတော့မှအတိုင်းချင်းပြုသည်တစ္ဆာလည်းကြီးတယ်။မင်းရဲ့ကြောစားကိုရရင်ရာဇာဒရစ်ကကြီးစွာအားထုတ်ခဲ့တယ်။988ခုတကူလာဇန်လေးရဲ့ပုံတုံးနေမှာရာဇာဒရစ်ကစင်မြင့်ပေါ်မှာမူးမတ်အများနဲ့ကြီးကျယ်စွာဆင့်အင်ခြင်းလို့ကိုယ်တိုင်ကတော့ရန်ဆိုတဲ့စင်တော်ကိုစီးပြီးတော့မှရွှေဗလာနဲ့ဇင်ဦးကြီးထက်မှအထိတ်တန်မူသည်ကသာသနာ9000ဆောင်သည့်နှစ်မြန်ဤတိုင်းနိုင်ငံတော်သည်ခမဲတော်ဆင်ပြူသခင်နိုင်ငံတော်ဖြစ်သည်ခမဲတော်ဆင်ပြူသခင်နှင့်မင်းရဲ့ကျော်စွာတို့လည်းတန်လျင်မှာတစ္ဆာပြုကြလို့အရေးတော်ပြီးတယ်မင်းရဲ့ကျော်စွာဘာနဲ့ငါလည်းပဲပြည်ရွှေစံတော်ရှိဝယ်တစ္ဆာပြုကြတယ်ဒီတိုင်းမှရင်ဒီစစ်ကိုငါအောင်၍မင်းရဲ့ကျော်စွာကိုငါရစေတော်ဒီအတိုင်းမဟုတ်ချေတော့မင်းရဲ့ကျော်စွာကိုငါရှုံးပါစေတော်ဆိုပြီးနှက်ရည်သုံးတော်မူတယ်ဒါပြည့်ရာဇာဒရက်ကဇာတာတော်ကိုစစ်ဆေးတယ်ရှင်မတိကဇာတာတော်တန့်ပြီးတကူလာဇန်လေးရဲ့ဘုံတို့နေမှာတိုက်တော်မူရင်နိုင်ပါလိမ့်မည်မဟာသမင်းကလည်းဒီတကူလာဇန်လေးရက်နေမှာတိုက်တော်မူရင်မင်းရဲ့ကြောစားကိုရပါလိမ့်မည်။ဘုန်းတော်ကြီးလည်းဗုဒ္ဓဦးနေမှာရံဆိုတဲ့ဆင်ကိုစီးပြီးတော့မှအစွဲနဲ့ချောင်းကိုတိုက်ဝါထတင်စီပြီးတဲ့နောက်သွားလို့တိုက်တော်မူတဲ့အခါမင်းရဲ့ကြောစားကိုရေကန်သားမှာရလိမ့်မည်။ရာဇပရောဟိတ်ကလည်းဒီဗုဒ္ဓဦးနေမှာတိုက်တော်မူမင်းရဲ့ကြောစားကိုဆင်ခါ၍ချလိမ့်မည်။ခါကိုဆင်ခတ်ပြီးခါချိုးလိလိရေကန်သားဦးနေပင်အောင်မှာရလိမ့်မည်။ဒီလိုဟူရာဘက်လျောက်တို့ကအဖြစ်ပြုတော့ရာဇဒရက်ကဟူရာဘက်လျောက်တို့ကိုပိတ်အုပ်လျုပ်သနာတော်မူပါလေ။ဒီလိုနဲ့ရာဇာဒရက်ကအစ်အနေအစ်အခွင့်မှာအချင်းအငါမပြည့်အောင်စီမံကျင့်တတ်တယ်။အခုလည်းအလောင်းမင်းတရားကဤသို့ဤနဲ့လက်ယုံကောင်းယုံသာမကအတိတ်တပောင်းစနီးအဖက်ကိုဂိုဒိုင်းမင်ဖတ်တော်တယ်။လိလာသင်ယူလိုက်မှုကျင့်သုံးတယ်။မော်စစ်သူကြီးတလာပန်းကမိဘနားမှာထိုင်ပြီးတော့မှချင်းပြုတ်ကိုသုံးဆောင်ပြီးစဉ်းစားနေတယ်။မြို့လေးမုတ်ရဲ့တရေပောင်းကခုမှုရရဲ့အချက်ပြီးနိုင်ပြုသည့်အတိုင်းနိုင်တန်ပေါ်လာပါတယ်။ပြည်သူလူမျိုးဘရူနိုစီကရထားတဲ့တနက်လက်နက်တွေကမြို့တကားပေါက်တွေမှာတက်ဆင်လို့ထားပါတယ်။မင်းဟာလန်တီတီနဲ့ကျုံးခင်းဝင်တော့ဂျီမီပေါက်တို့မှအသက်ပါတယ်။ဒါပေမဲ့ဆေးဦးမင်းညိုဂျိုးကရတဲ့အတွက်စိတ်မှာစံအောင်စနစ်ဖြစ်နေတယ်။အလောင်းပြားဂျင်းဝါတန်ကကြောက်မဖွေရကောင်းလာတယ်။ဒလော့ကန်ပြီးမင်းနဲ့ကွညက်တီကတနက်ဂျီမီပေါက်ကိုအလင်းသတိမပြုအင်္ဂလိပ်တန်တမန်တီကအလောင်းပြားရဲ့ဘုံတော်အောက်မှာတန်တမန်ကူးလူပြီးအယောင်းဝယ်ပြည့်ရနေသည်ဟုသတင်းတမန်ရပါတယ်။အလောင်းမင်းတရားကြီးကအင်္ဂလိပ်တန်မှုလက်စတာနဲ့တွေ့ဆုံစဉ်ကခေါင်းချိုက်လို့လက်ယုံဆက်ပြတော်မူပြီးတနက်ဂျီအမြောက်တို့ကိုငါအားပြစ်ခတ်ရမရနိုင်ကြောင်းထားဆောင်အကာလွမ်းမလို့ကိုယ်တိုင်တက်တော်ရှိကနေထွက်၍ချီတော်မူကြောင်းမိတ်ဆိုချက်ကမွန်တို့ဒေသတိပြန်လို့လာခဲ့ပါတော့တယ်။ဒါကြောင့်မွန်တရဲ့တပတ်တို့ကအလောင်းမင်းတရားရှေးဦးသားတခုကိုသွားမြင်တော့ရှေးကူမတော်ဝန်နောက်လမ်းမိနေတဲ့တော့စေဦးစစ်ဆွေကျူးခဲ့ရပါတယ်။စစ်သူကြီးတလာပန်းကညီဦးမောင်ကြီးမောင်နဲ့အချိန်မှပဲဓာတိလင်းလက်ရွေးကျော်ဓလရဲတော်နဲ့ဓာလင်းရဲတို့ကိုရှေးဝင်တကားသုံးချက်မှာအထက်ကိုပုံအောင်စီပါတယ်။ကျုံးရှင်းမှာရှိတဲ့ကျုံးချောက်လင်းတကားမှာမှ၄တိကျော်နှစ်ချိတ်ကိုသံမဏိတက်များတွေနဲ့အနေအုပ်စီမံထားတယ်။ဒါပြင်တလုံးနေနဲ့ကာရင်ထားတဲ့တဲ့လုံးကတော့ဘောင်းလေးကိုပဲကျောင်းပြေရှိတတာခကြီးမှထားပါတယ်ရှေ့တကျော်အရက်ကူတော့လက်စင်ကန်ကင်းမို့နေကိုဖွင့်စင်ထားလိုက်ပါသေးတယ်အဲ့ဒီကဲတက်မှာတနက်ဝန်ချလို့ထားတဲ့တရေစီလေးယောက်ရှိပါတယ်မွန်သားတဲ့လေးကြီးကဘောင်းလွားသားတွေနဲ့လက်တမမှာကင်းကူလို့စောက်ပါတယ်ဒါအပြင်ဘဲတော်မညာတော်မနှစ်ဖက်မှာလန်လျင်စစ်တီ3000နဲ့မြင်းတီကျော်1000လောက်ဖြန့်ပြီးတော့မှထားပါတယ်မွန်တရေဥပကောင်းကဲ့သို့သောစစ်ချင်းတို့တရေများကိုလည်းလည်းရွေးစင်မွန်9ယောက်နဲ့ကြိုးစားလေ့ကျင့်လို့အရှင်တရေရွေးလူကရွေးနေအောင်ကြိုးစားထိန်းချုပ်တာထားပါတယ်ဒါပြင်ဒူးစက်နဲ့လက်နဲ့တမျိုးကိုလည်းဆောင်းထားပြီးသေးတယ်။ကြောင်မပြက်ခတ်ခြင်းမြင့်ဒီကြောင်မပြက်ခတ်ခြင်းမြင့်တက်လေကိုပြိုးနိုင်တဲ့
Talon again in Yago, Jurujer, PCD, Suyune, Chamas and Yama, Lilane, Chalke, Mount Inigo, Ludago Nago, Tamidoma Bicare, Sedu Yla Banga Mimida and Nipiamugu, Pua, Soda, Songambi, Tama Bijima, Chaton and Ja Barore Chaton Danga, Doni Donga, Chuyen Bimele, Naraga Domimuga, Chaton Abi, Doyan Tayare, Monsi Buriga and Ari Mingo, the Boma Jajabu, Siga Lumashida, Nandema, Boa Ni Du Sura, Abibujare. And I remember the middle go, Lamedia go Sanene. Tajamlo de Ega Mon Sebu Muriga, and I remember Nanchabi, Sabi Tabu Abu Adenga. Talabanga say Yago Sambu, Tawan Loma, Yusan Layaji. Talaban Dai Diama Gondo Lebe, Mieli Yene, Tripochin, New Yokoji, Soundado, Twin Sound Johnny, Johnny Go Wayote, Adigan Tamurigu, President Goma City Mujurie, Simon Jagum Bombio, the Richa Magui Samidio, Elu Ramayanemu. Taja, video guy, city in it. Lizzie, Tulu, Lanky and Itabi, see Taku Gambu, Simon Tabari. Talaban, Duruda Manjago, Sinyama, a wojo bid at Lato Yen and Bibushima, Nauza and Bido Masakasuri. Talaro, yes, Sidu Jigu, Chimbio Yigu, here being a shin Siduji. Duruda Manjati, so be enough, two yada Mount Bian Sude Lulinga. Manjaka and Edomugo Gainlu. Pota, Dorema, a Tauru Gotobi, Lulu Jaipari, and with the Epilaru. At that beautiful Shigeduriga Sure. Sedu de la Banga Ugangu go be party. Do ye legit is a binga, jetunide. She madanaga jajibi. Dolly baga do pound with me, Miaja Mawin and Balu Sure. A go loriga and miau loragon lo body. Lolin pelumani, calumia. Talin a baitoma, dudugu, calu, tomia, usure. Talaro ega de la Bangu Biolade, Monsagana, Biosu legend. Sedu ji de la Banga disgago match at his own diabilu, Biosu jimabibu, since Aluni and Shide. ပေါ့တာတော့ကိုလိုဝပြီးတွားရောက်တဲ့အဖွဲ့ကလူယုံ900ပဲအသက်ရှင်နေစစ်သူကြီးခေါ်ဦးစစ်စစ်ရဲ့အဖွဲ့ကစီးရင်ခံပါတယ်သူ့မိကအတော်ရှမ်းပြီးတော့မှနေပါတယ်အခုမဟုတ်ဆိုးဖို့တပ်ရင်းကိုရောက်နေပြီမင်းတရားကြီးနှိမ့်မြှုပ်တော်မူတယ်လို့သိရတယ်သူ့မိကခရောင်းကြမောင်ပြိုင်းနဲ့စစ်သူကြီးတလာဘန်းကတလာတော်ရဲကိုစစ်စစ်ကြည့်တယ်အဲ့ဒီနောက်ကြီးပြောနေသူရဲ့နှကမ်းမွေးကြီးကိုလက်နဲ့
ရန်သူနားမှာဆွဲသွားတာကခြေဖြက်လို့မရစတော့စစ်သူကြီးတလားဘန်းကခြေကိုဖနှောင်းနဲ့ဆောင်းလိုက်တယ်အဲဒီနောက်တဲ့အင်းကဒလူကိုချုပ်ပြီးမြေမှာထိုးဆိုင်တယ်ဒီနောက်မှာတော့မွန်းလို့ကလပောက်ဆိုပြီးတော့မှရေရွတ်တယ်အတိဘေကတော့ပေါက်ဤတဲ့မိသည့်အရာပေါက်သည့်ကိုတော့တလားဘန်းကတူရဲစိတ်မှာမှတ်ကျုံတန်းဝါပြုတ်လိုက်ပါတယ်ဒီအချိန်မှာနန်းနှင်းအပြိုတော်ဆောင်ကဒုတိယတန်းကထွက်ပေါ်လာတယ်မွန်တေးညင်သာတန်းကညည်ရန်ကိုထွက်ပေါက်လာပါတယ်မွန်တေးညင်သာတန်းညည်ရန်ကိုထိုးပေါက်ပြီးအပြိုစင်တို့ရဲ့မွန်တေးအလားကတော့ခြေတရာကောင်းကင်ထက်ကိုအေးကြည့်ပြီးတက်ပြုတ်သွားပါတယ်အပြင်ဘက်မှာတော့ချွေးတန်းရွှဲနေတဲ့ဒကမှုကဒကမကြီးရဲ့မင်းတို့တော်ကိုစစ်စေးလျက်တနက်ထန်းသူရဲနေရောက်ကဒကမရဲ့ဒကားပြင်တကားကိုစောင့်လျက်ရှိပါတယ်ဒီအချိန်မှာမွန်းနှင်းပွင့်လေးတွေကတပြက်ပြောက်ကြလာပါတော့တယ်ဘကုဒ္ဒရာကညည်ရန်မှညင်သက်နေပါတယ်ဒီအချိန်မှာကျုံနောက်ကတရှိရှိဆိုတဲ့အတန်တကူကထူးဆန်းစွာပေါ်လာပါတော့တယ်မွေးတန်းလိုလိုတန်းစဲတခုပင်ဖြစ်ပါတယ်တစ်ချက်တစ်ချက်မှာရွှေကင်နဲ့ပေါ်လာတဲ့အတန်တကူကိုတကယ်ဆောင်တဲ့ပြည့်စင်တရေတို့ကကြားလိုက်ရတယ်မွန်တရေတွေကမွန်လိုရေရွတ်တယ်ကလွေလော့ပေါ်ကလွတ်ဘာသာဝါရီလေတရှိရှိမိတဲ့အတန်လင်းကပြောက်လို့မသွားမင်းနဲ့ဆက်လို့တာပေါ်ပါတယ်ထောင်းဆက်ကကြီးပေါ်လို့နေတယ်မွန်တကားမှုတရေကတကားပုံမင်းကိုအသိပေးလိုက်တယ်တကားပုံကဒလူကိုဆုပ်ပြီးတော့မှအိမ်မုံစုံမွားနဲ့ထားလာတယ်အချင်းချင်းတီးတူပြောတယ်ပဲစင်တဲ့တရေကူပေါ်ကဆိတ်ရှုပ်လာလို့တကားတကနေပတ်ပြီးဆင်းခဲ့လို့တကားပုံကိုပြောတယ်ဒီအတန်ကျုံကြောက်ထောင်းဆက်ကနေပေါ်လို့သာလာတဲ့အတန်ဖြစ်တယ်အချားနေရာကရောက်လာခြင်းမျိုးမဟုတ်အဲ့ဒီနောက်တကားပုံကစစ်တီလျောက်ကိုတကားနီးအိတ်တန်းကနှိုးပြီးလှန်လင်းကိုကန်ဆွဲစီလို့အဲ့ဒီနေရာကိုလွတ်လိုက်တယ်စစ်တီလျောက်ကလှန်လင်းကိုကန်ပြီးတော့မှကျောင်းတော်ဘက်စီကိုပြေးပြေးချင်းကတ်လို့သွားပါတယ်ကျောင်းကျုံဇက်ကအတန်းကထပ်ပြီးပေါ်လာတယ်ဤရင်နာရှိတစ်ခုမှခင်းပုံးတက်ရှိတယ်ဗဇာပြစ်တယ်လေအဆောင်တွေကတန်တရာပြစ်စွမ်းနဲ့ဆက်သွားတယ်နှစ်ဦးကမိတုပ်ကိုကန်ဆောင်ထားပါတယ်တိုင်းမဲ့ဒီလေးရောက်ကျောင်းဇက်ကိုရောက်တော့ခြုံထဲကိုရောက်လို့သွားပါတယ်ဒီနောက်မှာတော့ပြန်ထွက်လာခြင်းမရှိတော့ဘူးအတန်းကြတဲ့ခါမှာတကားပေါ်ကခေါင်းနှမ်းကြီးလို့သွားပြီးထပ်မံလို့ရေရွတ်ဆေးရိုက်လိုက်တယ်တော်ရရှက်ပြင်းစွာခောက်တယ်တရှိရှိအတန်းကပေါ်လို့သာလာမြင်ပြောက်လို့မသွားပြောက်လို့သွားတာကတော့ရဲမက်လေးဦးဖြစ်တယ်တကားဘူကတရေခုတက်ကပဲစင်တာကိုလှမ်းပြီးပြောတယ်ပဲစင်တာတရေကကာလောက်ကိုကင်ပြီးဆင်းလာပါတယ်တစုံတရာကိုမေးပြန်တယ်ပဲစင်တာဘောကနေပြီးကြည့်ဒီကလည်းဘာမှမမြင်ရဘူးလို့ဆိုတယ်ဒါပေမဲ့တရေလေးဦးကပြောက်လို့နေပြန်တယ်နောက်တဲ့တရေမုံနှစ်ဦးကထပ်ပြီးပေါ်လာတယ်ဘကိုးမျိုးရဲ့အရင်တားကလုံလှပြီးထင်းတယ်ဒီလိုဖြစ်တာကမကောင်းဘူးမွေစိတ်တွန်တယ်လို့ယူဆရတယ်မွေစိတ်ကောက်သူတွေကမွေတွန်တန်ကိုချက်လိနိုင်တယ်စစ်တီမွန်နှုတ်ကအတန်းလာကိုထွက်သွားကြပါလေ။ကျောင်းတော်ဆက်ကိုရောက်တဲ့အခါမှာတော့
အော့အော့ဆိုတဲ့အတန်းကြီးချပြီးဒီလိုနှုတ်ကရုတ်တရက်ခွေလဲသွားကြတယ်ဒီအစ်စစ်တဲ့နှုတ်ကရုတ်တရက်အောင်းစွမ်းနဲ့လဲလျောင်းသွားကြတယ်တရက်ချင်းမှာကျုံဆက်ကကထောင်မြောင်အောင်ကြိုက်ထားကြတဲ့လူသုံးဦးကထွက်လာကြပြီးတော့မှလွန်စွားမှလှနေတဲ့အဟုန်နဲ့တကားပေါင်းစီကိုပြေးလွှားကြတယ်တရက်ချင်းမှာတကားဘူးကတလူကိုထုတ်ပြီးဖြတ်ဝေးလိုက်ပါတယ်ဒါပေမဲ့အုတ်ခွတ်ဆိုတဲ့အတန်းနဲ့တူတက
sediriga, tegabu awema, lamio dodo dan ugu, wamido macojare, tegamuga gabiaga, jonagago sebi sede, doli and yaga, monteyed only atema, lo yavi bolontani barore. Monteyega, abiola tokulati, caranja mauniga, dogu wiambi, lujin bugalu, teloga lessi yurigo, yendone, chubia jabi, and then dojadigo lelu, pitin jabare. Topia camaro tadwariga, let me talk on the leshide. Tutane, binarigu, but we sweating be enough. Ugang will say like the aguaga. Maui ejimaro, weakness, cooking me jarre. Tabima Monteriga, Tolin, Agon Lonido. Yodia Buddha Niaga, Yodia Quali jarre. Tone, Tadia, the Madu, Kakaka, Dinin Shishi, assign a yet Julia Shidi. Tiakama Jomboga, Jushidine, Luessin La Jarre, Karanja go to Yare. Thoria let him a window to guys on Tajare. CBM Minjone, Shimone, Legit Kanagurigu, Binda, Tajadri Pibi. Monteriga, Lalia Shijabio, Teludigu Ganga, Nijan Nibare. Tiatema Lonzama Bala Gonlu, Karan Enigu, a Chagu was sent out of Luduga. Was it Ojigo Webi, Conrata Kepare? Lenjon Bajon Najon, Shejunigu, Tubiduma, when Lazare, Wendo Day, Tawi Dangaro, Tawi the town Shilare, Tamapoya at the Akiago Median Zide. Joshi to go Lebiduma, Logan and Logan and Wenlade, Wendo Daga, Tonsu Quebi, a Shina, a Lequelu, Mudema Shire, a sound like Wumi Dide, a Lega de Gamune, a city to Kuga. Polo Bala Lelia Shide, Taka Lema Shire, Budeba, Domo. Tagabuye Joma, Tadi in the Une, Karanja Wayendo, Goma the Yen Udo Adiji, Tabo Nijabare. As she is some of my shide, a Samo Unima, Lamaji, Teresa Tuni, Lalindane, Wayendo Daddy, Twini Jabare. Mon the Eriga, Lalingu, a Samogani, Teresa Pitujare. Lalimae, Landuaziga, Ninja Dambi, Wayendo Dadari, Kamo, Welu, Danare. Cut out any Ejawatare, Lutura, Mijinone, Wayendo de Damuga, Dulugu, three Bilade. Jugo, Piaka, Jorte, Baya, Nipi. Lanigu, the Guachamon and Lambiadigu, Cato Labirena. Toto in a Sijanini, Paya Dokin, Puja Barori, Kamizwa, Tanidibi, the Wan the White, Lamia Yajapi, Wayendo that would be Jado, Tacho Lanin Yuri Jutabi, and Aka Hure Lanin the Marica, Wayendo Zamigun Jari. Toya Jaga Danilian, Pato Widow Lendo Piato, Toto di Satapi, Toba Zidigo Chimomias or Town Down Legion Jari, Wayendo the Mari Pilu, the chest with the check, Pulong Jabari, Taman Adamama Sutabi, Tadi Lim Yami. Tawi Epamaro, Tabo Shalumian, and Nakuda Conso Piari. Sign Adoda Dokin at the Bensa Wuda the U, Pedos in a can went to a year. Mazin Yeto, Tanli Jagaro, Tadi Joru, Melon Buari, a chapel pibari. Bensa Wuda, the Uma Kenwe, Doi Mazinga, Pada Lingue, Podosin, Sandy Doya, Tojan Labo, Shido Handa, Amyadashu, Jimpu Gambi, Mountain Nido, Tobu Lebi, Sin Oqueda, Jinsha Doba, Wabau Dane, Bassi Binsure, Tolin Yerogu. Quite same video, my biatabare. Sign out, daughter, daughter, can ye? But a bibber must sing quite a dime. Legion had it earlier, when you know ye, a lane a bet at all. A way a bean, a pugu, tadi jorubin. Nayon dazibu a dan, kakajim jabari. When you know ye, swamagaga, jima, chicken, shilari. Takabu jadora tamu de la yeroe, deswega. A sawyon nagujama aga lorine, nano smote on one in city or ye shibama, a bilabe winyonari. Talato yega, mamia, karanja, inugum, yeno tail and wari. Tabi, Karama Chide, Bozinigu Gilade, Tabi and Soleni Jugule, Karanja Mamianga Sole Dintare. Kamanja Shidima, Yangu, the deep bone tutare, Mamia, Lida Wema, Toda Bijaga Ambo de Tuga Lavare. When you daga aga alwarine, Lali and Dadarigu Tuba, when Yale Shidi. Lamadali at the barre, Taiwaji Maro Leon Leiga, Yibalade. Monte Yeruga Asaiza Miapialia Shidi, Mediaje, Alan Dambroga, Mugule, Wayan Taraga, Dona Ja Wanga Buri, Taja, Lati the Mushidi. Uang Zia Daga, Bago Handa Uriga, Yahan Domia, Trevi, Tongbama, Bianadamu Bugatima, Majala di. The Lavana Damujiga Handa Rimingo, and Yan Buya Malano, Machimanapika. Nanja Bian Lagugamu, Crow Langa Lens and Game Only, Tayu Lamarasha Bezutari. Tago Mamia Wenu Daga, Anabaga Baza Bonquelu, Muyugo, Talajim Chete. Tayu Lamaro, Lamediaji, Layun Daga, Alone in a Wenla Belimi. Monte Yerue, a Samo Nagujama, Lanin Daga, Mamia Wayendo Daye, Pita Jingu Kayabi. Lanin the Echo, Labio Gone Adre,
Nagu lan lian da yeruga sao jia gong ne. Lan jie jiri go wei bido ma to jien bi bi me le. Lan bi ni ga. In a mountain da ma jien abie si jia gong ne. Toru da jien ma du ga ro lan dwa te. Papa gu lan ne gang bido ma. Ugang go dode wo yin ne. Pele nya le ni piatun li ro. Ugang jiang. Kho sa a jiu. Lan se le pi ma ma jien. An a re ji pi lu. Lan yu sen gong ma re. Lan li da nao so yin. Nan bong te wa gang ni piya u na pa ma si de bo zi ga. Mi hi bi la bi do ma. Ka mo di di ma ni ya yu ra jia le di ro. Talking to Lagaro, Litago, Likins Ilebari. Mamanga Lietama, Taco Welu, Leon Damaswe, Piano was in a quiet don't go to be a net young lady. Do we know that go, Lady Dori and Hago Magabe now so may be there. Miaga, Miale, Miaguema, Abizon Shidi Pedro, Miale Macamijiga, Wendo Alinga, Mialing or Matin and Scong, Tazamlo, Miabia, Daku, Yaya, Ajama, Camunjan Jalide. Ni Mambia, Mido Yanglima, Lulonuzangu, Dualia Shide, Nanus Imidaniga. Juru jadi si barai. Mami anu nausu mami a lini gu thok kain telaga. Ami baby pi barai. Mian ane gu tabu winya saksin lari. Mountain lale tegu le. Mami anga wenu tegu. Awi bi lene tegu kagun ane. Saya tokin adaiye pemasa kain. Maluian dalu kore. Wizian anda hongda lale jengu piu kelate. Tegu zaku lama mountain biro ma tabu kajengu lesu jaje. Leda gu piu biro ma angtha bi kagun piu jeng adai pi barai. Taja mian ane gu bigu bantu kune. Mian anga awi bi lene pi biro ma. Tahan tahamnya alon tahu ini dapat liru, mampir tega si merudah bersih. Tukang telaga mampuri gulai apa malu bi, pebiangnya biang, mau suruh dia lidi kain de, lidi lelaga naji lau si bami. Di nama lo mian alini buat bilu si de, tukang telaga tega tamu dosu ye se leteng ini pi de, dosu ye kaga dalam malam dia jigu asyong bi abi pi de, wenyu lelaga naute leteng bi nak konsol de, lonsu ani de, terus dah mau ga tamu kerangja mampir gulai jide, mau lemah jine, mampir ngah biar de. Tapi memang nak jatuh bi. Mak ayah jengko gumya dengan suwe lu tuar eh. Mak ayah kau ngah ngaji jatuh eh. Turi kaji bapak gua si jalan eh. Mak ayah ngah taruh jatuh bi. Tuh dia gua wajah pihak mami bi de. Mak ayah ngah mak ayah gua kau bi tenai bar eh. Asal mak gua pada. Lebih ramu lebih gua topi yang asal langgu siang yo. Alai mak ayah si lelaki juga nak nama zangu wimu telan si bar eh. Jadi lelaki baga outer lelaki pade. Cium yang lu tuan kade. Adik kau ni dah yang nama zangu tegu telu ya bar eh. Pihak oma lebih ramu sweater bi. Piau buka tu yeri ka, lagi ni sahne. Tukang itu laga, nama zaman mui, kantor kani, kuku ni dapat je. Mami yang aku mau guh tambi, pihne pe asam gue biar guh telai bi, eri asam tengari guh pelai de. Tiada asam ni kalu lega, biar ni jahbi pi de. Tiada asam gue yang biar tarik lalai dia ka, jah sahui pi de. Asam ni macam je biar si dia piu biar pi ni de. Tapi macam tiada asam gue biar mi asam pi ni dulu de. Cuci dulu, guci dulu, sami dia zune, wabah biar ni, nampun tu amuina tarik guh piu biar tu yale. Mami yang aku kau guh tama mau guh tambi rumah. Mianan gua suanu lade, tapi tu di mangkara ni mampu de. Tuh dalam mah uga roti lebi. Mami yang a bentar piala bi, akang a ni letter me abu. Tu yeri gua tu lade adua. Lepas itu ada kain lay par. Mami yang a wayan tu de, tama yesin tadi ga piala uga gua bila kan dipa biru ma tani babi. Tu yeri gua tu lade mami yang a akang yang a ni mui nau de. Mami yang a jima le lemah le yoni ni kami. Pesap lade ajam biu kelakane, kanzi junior di garu subong ni par. Akanga Shilia Bidoma, a lay song about regard to Kama Mashi. Tajamlo Mamianga, a canigo piajo be near like body. Akana Yaku Maluy the Rangu Twilade, Mamianga, Chido Gujabi, Nayazigo, Dugalu, Eridugo Sweatode. Oh me, Chalabayo. At the moment, Mabani. Mamian Sesson Agu, Nuegalia, Pala Dugaro, Yajadamo, Mimata U. Apollo Chonde Puyamboma, we could go see Tare. Miana Wine, Lemima Langu Birkune, Palego Gugu Sweatabare. T. Memebuga Mama Lipide. Hendak orang minyak tu maro, memang juga mami yang u suriu yeri bu cini di, siangga pulai pulai pide, labar eh jubah yang siapide, nana pun mampan hari nadau ni karo, ajaun lelak tuan ibar eh, nu ide adai si de, kuan leh joshi mar eh, amiga betul eh, mami amiga ni malu jua sah biasa de, mami yang jangka ni gua ni ne, kerana ini jika cakup di pide, mami yang ngaja ubang ngah samiga, tuju je cakup rumah kantilu ni bar eh, siapa jadi mami yang naga tika ni jadi yosi de. Tomorrow, dress a leper. A mute me got that and a jaw, don't you need it? Me is a gal and yamunga si jarry. Mom yanga mute me a lesser go so one kind tarry. Shadu name me pillu, then in the da so tarry. Mute me pillu, pillu loam emedi. Set up the year me dole, be a year a woman, Pazatlo, Nagamadi, and mute me to go. Neko, tapias a you be yanga. Ta ye a loam hodaya. Taja mom yanga do we chichalu need it. Loya and gaunu, cheap by bidoma. Don't bampi paya gaunu pity. Mami yang aku kandi kau melayu lebih cilek deh. Senyala mama dalam bela timur ni jare. Lain je mana ini, ni yang buat mewah mewah tahun ni ugu tu ya barai. Air rumah kau ini biasa uga ada najis ku jare. Jadi tak boleh lontar ini.
ta chun chen mi le atan ni ku cha de myin tan ni le cha de ta ko ko ga ya au me di myo mi ko phan kho yin kan lan phit me taw tin lan ye le yet sat lon ya cha bi ta tat da hme so me lu twi de lwet lan ye le me tya ji ti shi do ya so do tet ma phi akhat a myo mi ga yong kan chin le ma pyu thu shu taw man chin da pyu de tho sin chat kwe ta chun chen mi do atan ga ma myan yauk ni ya a saung ko yauk la de ma myan ga a saung da ga kwe ma ku saung mi khaw pyu ji de a myo mi ko tu na da ga kwe atwin ko swet twin lai ba de any any book video my lane chi ma che kwin ni swet tha de chin swe shi le ya de lu ti yak ko twi ya de tu ye lat ma lon swa ma khaw ma wen lat de ta kaw ko twi ya de tha ba mai tho tu ye le bin ma ple bri goun ni ne lat pwe chi chu de ko twi ya de chu mae ni phit de the yu ma bron yu tat sin tha de chu mae lat pwe chi lu tha ro jet kin goun de ye phit ba de lat myo da ta ma phit ta ko maung pyan ga yei mi lai ba de lane chi ma swet tha de jee san kwin ga ta chin chin mi ni de mon de ye ga a saung dai ta ka wa ko wen la de အဆောင်တဲ့တကားဝမှာဒုတ်တို့အဖွဲနှစ်ယောက်ကမွန်တရဲကိုဝိုင်းပြီးပတ်ကြတယ်။ဒါပေမဲ့မွန်တရဲကမတုံ့လောက်ဘူး။ခက်တီတီကြည့်တယ်။ဒီနောက်တဦးထိုးပြီးတယ်။ဝရင်တို့နဲ့ဒုတ်တို့နှစ်ပတ်ကြပြီးဥကုံကိုခွဲတယ်။မွန်တရဲကအကူကူတပတ်လှည့်လိုက်တယ်။သူကြည့်ခင်းနှံပြုတ်တယ်။ကာတုံးတင်မြင်းခွာထိုင်ပုံစံမျိုးဖြစ်ပြီးတော့မှမျက်စိဘေးကိုဆွေးကြည့်ပြီးအပေါ်ကမိုးရဲတဲ့ဒုတ်ချက်တွေကိုနောက်ကိုနှစ်ခွက်ဆုပ်လို့ရှောင်လိုက်ပါတယ်။ဒီနောက်တပတ်လှည့်လိုက်တာဖြစ်တယ်။ဒီအလဲမှာဓားပါလှည့်ပြီးဝေးလိုက်တော့ဓားဝေးခြင်းကလွန်စွာမှလင်းမြန်ပြီးတယ်။ဝေးခနဲ့အတန်မီပြီးတော့မှဒုတ်ကင်ထားသူတွေကလဲကျသွားတယ်။မောင်ပြန်ကဒီအချင်းရကိုလက်တပြက်တွေ့မြင်လိုက်တဲ့အတွက်ကိုကိုရှိကိုထွက်လိုက်တယ်။မောင်ပြန်ကဒုတ်တူထောင်ပြီးတော့မှတကားဝမှာရက်လိုက်ပါတယ်။သူ့ရုပ်လာလက်ငါ့ကိုရှင်လက်ခတောင်းကြားမောင်ပြန်ရဲ့တို့ကိုမြင်စမ်းလက်မောင်ပြန်ကိုမမီးမီးထွေစားလက်ကဖမ်းလို့ဆွဲလိုက်တယ်။တတင်းကားအတွက်ဘလို့ဖြစ်တယ်မသိမောင်ပြန်ကိုအီဒီအန်နဲ့မရှင်းစေလိုရန်ရှိတယ်။မမီးမီးထွေစားလက်ကတော့ဒီမွန်သေးကိုကောင်းစွာသိရန်တူတယ်။ဒါကြောင့်မောင်ပြန်ကိုအလံတကြီးလှမ်းပြီးဆွဲလိုက်တယ်။မောင်ပြန်ရဲ့လက်မောင်းကိုကင်မိတယ်။အမိနောက်နေလှည့်ခဲ့ပါ။ယောက်ျားသဟာကိစ္စပြေးတာပြေးကားလို့ဒုလူတွေသိလေအမိမတတလုံးမိမက်မောင်ပြိုင်းကပြောပြောဆိုဆိုရှေ့ကိုခြေခင်းလိုက်တယ်မွန်သားရဲကမောင်ပြိုင်းရဲ့ခရောင်းကြားအင်ကြီးကိုကြည့်ပြီးဟဲ့ပပတ်ကြီးမောတယ်ဒီနောက်တော့အတန်ဝဲဝဲနဲ့တွေ့လို့နေတာပါခရောင်းကြားတုတ်တူကြီးရဲ့မွန်သားရဲတွေကိုတုတ်တူနဲ့နိုင်မယ်ဆိုရင်ရည်စရာတာပါဓာတိကျော်ရဲ့ဂုံတိကကြားတော့မယ်ဝင်းတို့ကိုဓာလည်းမဖြတ်နိုင်ဘူးဆိုတာလက်ညက်ဓာသမားတွေရဲ့စကားတာပဲပါဤဓာရဲကမခံမလေးရှိတယ်စေပွဲအလဲမှာပဲရည်စွမ်းတယ်သူဓာတက်ကိုယုံကြည်လို့နေခရောင်းကြားမောင်ပြိုင်းကမြကြောချင်းင်းကိုလှုပ်ပြီးရှေ့ကိုယူလိုက်တယ်။အမတ်မတင်တရဲကဓလုတ်ကိုခွေပက်ပြီးမောင်ပြန်းကိုပတ်ခုတ်လိုက်တယ်။ဝက်ခနဲ့မြည်တယ်။ဒါကြောင့်မလို့မောင်ပြန်းကတရွက်ကိုဝရင်ထိတ်လေးမြောင်တန်ခွေနဲ့ထိအောင်ခံပေးလိုက်ပါတယ်။တရွက်သည်ဒုတ်တွေပြတန်ခွေနဲ့ထိပုတ်ပြီးပြန်ခုန်သွားတယ်။တရဲမုံကအနေငယ်နောက်ဆုတ်သွားတယ်။မမြင်နိုင်စွဲနဲ့တရွက်ရဲ့ခုတ်ချက်ထိတ်ကိုရွေးပြီးခန္ဓာနဲ့ပညာရှင်သို့တော်လဲမွန်သားရဲကဒိန်တပတ်နဲ့ဓာတ်တလက်ကိုလက်ဝဲလက်ရခိုင်းလိုက်တယ်။အဲဒီနောက်ခြေကိုပေါက်ဆက်ပြီးဒိန်ပြားနဲ့လှမ်းလို့ထွက်ချောက်ချောက်ပြီးတော့မှညာသားနဲ့ပတ်ပြီးဝိုင်းလိုက်တယ်။ဒါပြင်ပိုင်းပြီးမှာတော့ဥကိုထိုးမွေလို့ခြေတော့ကိုခုံပြီးကြောင်းလင်းဖြောင်းလို့ဒူးတော့ချကတွက်ပတ်ပတ်လိုက်ပြန်တယ်။ဒါချက်တွေကဝက်ခနဲ့ဝက်ခနဲ့ပြေးလာတယ်။ဒါပြင်တရွက်ကိုပြန်ပြီးတော့မှအနှုတ်သိမ်းပြန်ခွာပြုတ်ပြီးတဦးထိုးလို့နောက်တစ်ချက်ဆင်းတယ်။ဒါတိကျော်ပြီပဲ။တရွက်မနိုင်ဓာမကိုင်းစတဲ့မယ်။ဘလုံးရုပ်လက်တဲ့မွန်သားရဲပြီပဲ။မောင်ပြိုင်းကမွန်သားရဲ့ဓာချက်ကိုတွန်းလိုက်ပတ်ခံဝေ့လင်းခြေပြောင်းနဲ့ခက်ယူခက်ထုတ်ပြီးပတ်တင်တက်ရိုက်ချင်းတစ်ချက်မြပြပြီးတော့မှတကားပေါင်းနဲ့တွဲလျက်ရှိတဲ့ဝရန္ဒာလည်းရမ်းမူခုံလို့တက်လိုက်တော့မွန်သားရဲ့နောက်ဆုံးသားချက်ကလေကူတာဖြတ်ကုန်ပြီးတော့တယ်။သို့တော်အကြောင်းလင်းပတ်ပြီးညွန်ခုတ်တဲ့အတွက်ရွေးလိုဆုပ်စာပြုတ်သွားကခရောင်းကြမောင်မြတ်ဒုတ်ချက်ကိုကြောက်လို့တွန့်သွားသလိုဖြစ်သွားတယ်။ဓားလင်းနဲ့ဒုတ်လင်းပညာရှင်ဘွဲမှာမွန်သားရဲ့ကစိတ်ထွက်လာပါတယ်။ခြေလင်ကင်းနေရာကနေမောင်ပြိုင်းကိုမျက်စုဆိုင်ပြီးကြည့်ပါတယ်။မွန်သားရဲ့တရော်တိပါကိုဆိုင်းယူသလားမောင်ပြိုင်း။သင်ကောင်းကိုပြက်ချင်ဒီမှာကြားပြီးစိတ်ဆိုးလာလို့မွန်သားရဲ့ကအသံထွက်ပြီးမောင်ပြိုင်းကိုဟဲ့ဟောက်လိုက်တယ်။မောင်ပြိုင်းကပြုံးတယ်။ဒီတော့မှတော့အသက်ရှူသွင်းလိုက်တယ်။ဝါယယုကမသီရတဝါယောတကအာယံပြွေတို့တကိုဆုပ်လိုက်သည်ဝါယယုကမသီရတဝါယောသည်မောင်ပြိုင်းဤကြောခါယူစေကစားပြီးစိတ်ဝင်လာတယ်။ဒါပြင်မောင်ပြိုင်းရဲ့ညာလက်ရှိဗဒ္ဒတာယူအကြောကောင်းနဲ့ဘဲလက်မှာရှိတဲ့မတ္တကလေကတာယူအကြောတက်ကိုဖြင်းချင်းစွာနဲ့လှိမ့်စီးသွားပါတယ်။ဒါကြောင့်မောင်ပြိုင်းအမှုရာပြောင်းလဲလာတာကိုဓာတိကျော်မွန်ရဲကသတိချက်မိတယ်။ဒါကြောင့်သူကလည်းမွန်ဓာတိကျော်ရဲ့ပရှုမပုံကောက်သရံကိုယူပြီးဆင်းတယ်။ဤပုံကဝက်ချတော့မြောက်ပြီးတော့မှဓာတောင်ခတ်ခြင်းဖြစ်တယ်။ပရှုမဆိုတာကမဟုတ်ဆူးမွန်သက်စကားဖြစ်ပါတယ်ငှက်ချတော့မြောက်ပြီးငှက်တောင်ခတ်ခြင်းပုံတရံကတရွက်ကိုကောင်းကင်ကိုလှမ်းပြီးတော့မှဓနောက်ကိုပထဝီထက်တက်တက်ပြီးခြင်းဖြစ်ပါတယ်ငှက်တောင်ခတ်ငှက်တောင်ဆိုင်ဓာပြန်ဇာမီတုတ်ဟူ၍အကျော်စီရမွန်သားရဲ့ကွက်မှာငှက်တောင်ခတ်ငှက်တောင်ဆိုင်ဓာချက်ကိုပိုင်သူကပြိုင်ဆန်ရှားဟူ၍ဖြစ်ပါတယ်ဒီကနေ့တင်ဆက်တဲ့ဝတ္ထုကလေးကိုဒီနေရာလေးမှာခေတ္တရန်နာလိုက်ပါတယ်ဒီကနေ့တင်ဆက်တဲ့ဝတ္ထုကလေးကတော့ဇာယေသူရာဇာကနေရေးသားထားတဲ့ခရောင်းကြမောင်ပြိုင်းဆိုတဲ့ဝတ္ထုကလေးကိုအပိုင်း9အနေနဲ့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ channel ကလေးကိုလည်း like and subscribe လုပ်ထားပေးပါဦးဘေးနားကနိုတယ်ရင်းလုံးနဲ့နေပေးထားပါအောင်ခင်ဗျအားလုံးကိုထူးပဲကျေးဇူးတင်ပါတယ်